မင်္ဂလာပါဟုတ်အဲဖိတ်လို့လာပြီးတော့တက်ရောက်ဖြစ်တာပါရှင်ဟုတ်အဲသဘောကျတယ်အဲ့လိုကိကလို့ဥစုခိူလေးဆိုကြိုက်တယ်လीအဲ့လိုမျိုးပေါ့နော်လက်ဆောင်ပေးလို့လည်းရတယ်ပြီးတော့ quality လည်းကောင်းတယ်အဲသဘောကျတယ်ပြီးတော့နောက်တစ်ခုကကျတော့ဈေးလည်းအရန်တန်တယ်အားလုံးမှာ1500နေအများဆုံး3000ကျော်ပဲရှိတာဆိုတော့အဲ့လိုမျိုးပေါ့နော်1500တန်လေးဆိုလဲတကယ်ဝယ်ပျော်တယ်ပေါ့နော်အကုန်လုံးကတကယ်ကို quality ကောင်းကောင်းဈေးကလည်းအရန်တက်တာတယ်ဆိုတော့ဝယ်ချင်စရာလေးတွေပါပဲအကုန်လုံးဘာပစ္စည်းလေးပဲ깟깟ပေါ့နော်ဟုတ်အရန်အဆင်ပြေလေးတနေရာထဲမှာခုနဆိုရင် cosmetics လည်းရှိရယ် body lotion ရှိမယ်အာ shampoo ရှိမယ်အကုန်လုံး hair product တွေလည်းရှိမယ် makeup လည်းရှိရယ်နောက်ပြီးတော့အဲ့လို power bank တွေရောအယုတ်ကလေးတွေရောအိတ်ကလေးတွေရောတနေရာထဲမှာအကုန်လုံးကိုဈေးတက်တက်တတလေးနဲ့ quality ကောင်းကောင်းနဲ့ရနိုင်တယ်ပေါ့နော်အရန်အဆင်ပြေပြီးဆိုင်မာနေတော်တော်ပြည့်စုံသွားတယ်ကိတောင်အများကြီးဝယ်လိုက်တယ်ဟုတ်ကိကအခုနောက်တော့အဲ့လိုပေါ့နော်ဟာ body wash လေးတွေပြီးတော့အဲ့လို cosmetic လေးလည်းပါတယ်အယုတ်ကလေးလည်းပါတယ်ပြီးတော့အဲ့လို tower လေးလည်းပါတယ်ပေါ့နော်တကယ်တော့သုံးကျင်စရာလေးပါဟုတ်အိမ်အသုံးဆောင်လေးလည်းအများဆုံးဝယ်ပြတယ်ပေါ့နော်ရေရိုးဆိုဆိုင်ခွဲတွေဆိုင်ခွဲအစ်စ်တွေအများကြီးခွင့်နိုင်ပါစေအများကြီးလည်းအောင်မြင်ပါစေလို့ပြီးတော့ဒီဆိုင်ကိုလည်းလာကြည့်ပါလို့အခုကဒီ central မှာခွင့်ထားတာပေါ့နော်ဆိုင်အစ်စ်ပါအရန်ကိုဝယ်ချင်စရာလေးလည်းများတယ်ပစ္စည်းလေးလည်းစုံတယ်ဈေးနှုန်းလေးလည်းအရန်တန်တယ်ဆိုတော့လာကြည့်ပါလို့ပြောချင်ပါတယ်ဟုတ်ကဲ့ဒီကတော့ခยีသွားပြီမလားမသိဘူးဟုတ်ဟုတ်တယ်ကြီးကရေရဲကြိုက်တယ်ရဲရဲကြိုက်တယ်ကဲကြိတ်သွားတယ်လူကလည်းအရန်ကိုအစ်စ်ပြန်ဖြစ်တာပေါ့နော်စိတ်ကအစ်စ်ပြန်ဖြစ်သွားတယ်အဲအကြောင်းအမြဲတမ်းလူလူတော့ကဲကြိတ်သွားဖြစ်တယ်ဗျာဒါပေမဲ့ဒီတစ်ခါတော့ကဲကြိတ်မဖြစ်တော့ဘူးတမန်ကိကကအဲ့လို beach ကြိုက်တာ beach ကြိုက်တယ် beach မှာဆိုရင်ကိအရန်ပျော်တယ်ရေမြင်လိုက်တာနဲ့ stress တွေကုန်ပျောက်သွားအဲအကြောင်းမို့ beach အများဆုံးသွားပြစ်တယ်ပေါ့နော်ခီးသွားရင်ဟုတ်အာ new year ကတော့ပြိတ္တရေပြည့်တက်လေးလည်းအကုန်လုံးပျော်ပါစေပေါ့နော် New Year ကိုပျော်ရွှင်နဲ့ဖြတ်သန်းနိုင်ပါစေပြီးတော့နှစ်သစ်မှာလည်းအခက်အခဲတွေလည်းမရှိပါစေနဲ့အားလုံးအဆင်ပြေပါစေပေါ့နော်စိတ်ချမ်းသာပါစေကိုကျန်းမာပါစေလို့အားလုံးဒီဝါဆန္ဒပြေပါစေလို့ဆုတောင်းပေးချင်ပါတယ်ဟုတ်ကဲ့လည်းမကြည့်ရသေးဘူးအဲလုံးခဲ့နည်းနည်းကျော်၃နှစ်လောက်ရှိပြီဆိုတော့လေစိတ်တော့ပူတာပေါ့နော်နည်းနည်းလေးရုပ်ရှင်ကနည်းနည်းကြာသွားရင်ဟိုအဲ့လိုမျိုးဘယ်လိုမျိုးဖြစ်မလဲပေါ့ဒါပေမဲ့feedback ကတော့ဟိုကြည့်ပြီးရဲ့တချို့ပေါ့เนาะဒီရဲ့ post လုပ်တဲ့သူတွေ director တွေကတော့ကောင်းတယ်ပြောတယ်ပေါ့အဲ့တကိအဲရင်တော့ခုံပါတယ်အဲ့ကောင်လေဟုတ်အဲအင်းလေးမှာကငကား3-5လောက်တော့ရှိတယ်နော်ဟုတ်ဟုတ်ကဲ့ဟုတ်အဲဘယ်လိုမျိုးဖြစ်မလဲဆိုတော့အဓိက presentation ကောင်းတယ်ပေါ့เนาะဇာကားကပြီးတော့အချက်ကားလေးပေါ့เนาะပရိသတ်ကလည်းဟိုကြိုက်မယ်လို့တော့ထင်ပါတယ်ကိတို့လည်းအများကြီးစူးစမ်းထားတဲ့အချိန်တွေလည်းပေးထားတယ်ဇာကားမှာပြီးတော့အကောင်လုံးနေလည်းတော်တော်ကိုစိတ်နစ်ပြီးတော့တုံ့ဆောင်ထားကြရဲပေါ့ဟုတ်တိုက်ကြမှာပါအချစ်ကားကြိုက်တဲ့သူတွေအတွက်ပေါ့နော်ဟုတ်2020အများကြီးပဲကားကြီးစီထားတော့အများကြီးပဲဒါပေမဲ့အာရိုက်ပြန်တော့တေချာရိုက်ခန်ကြီး confirm ပြန်ပြောပါမယ်ဟုတ်ဟုတ်ကဲ့ဇလန်းတွေကအကိုရဲ့ဘာလိုက်ပြောရတော့အရန်ကိုဟိုတာဝန်ကြီးရလို့ပြောရမှာပေါ့နော်ပြီးတော့ဒီစူပရလက်ဆိုတဲ့အတွက်ကြောင့်မလဲဒီကအရန်တာဝန်ကြီးတယ်ဇက်ကအရန်ကိုတေချာကိုပြင်ဆင်မရမှာအဲ့တော့အကုန်လုံးကအခုတော့ပြင်ဆင်နေစဲကလာပေါ့ဟုတ်အဲအဲ့ဒါကတော့လိုက်တယ်မလိုက်ဘူးတယ်ပေါ့နော်ကိကအကောင်းဆုံးမလိုက်လဲကိကအကောင်းဆုံးစူးစမ်းမယ်ပေါ့နော်ဟိုဘယ်လို့ပဲဖြစ်ကိကအဲ့လိုကိစိန်ခေါ်မှုကိုကိပူကြိုက်တယ်ကိုနဲ့မလိုက်တဲ့ဇယုတ်မျိုးတွေကိုလည်းကိလောက်ရတာပို့အများကြီးပြောပါတယ်ကိအဲ့လိုမျိုးကိုနဲ့မလိုက်တဲ့ဇယုတ်ဆိုပို့တာကိုပို့ပြီးရင်ခုံတယ်ပို့ပြီးတော့ကြိုက်တယ်ပေါ့နော်ဟုတ်လောက်ရစိတ်ကတော့ကြီးပေါ့နော်စိတ်လှုပ်ရှားပို့တာအရင်ကြီးတယ်အခုကပြင်ဆင်နေပါပြီဒါပေမဲ့အာအကုန်လုံးတော့ ready မဖြစ်သေးပါဟုတ်ကျေးဇူးအများကြီးတင်ပါတယ်လို့ပဲပြောချင်ပါတယ်ပရိသတ်တွေကတော့ရစီကျင်တာပေါ့နော်ရတာမရတာတော့လည်းသက္ကနာပေါ့နော်ဟိုနောက်တစ်ခုကကြတော့ဒီလိုမျိုးဒီရဲ့ Asian Academy Creative Award မှာဒီလိုမျိုးစကားတင်အနေနဲ့မင်းသမီးအနေနဲ့ရောစကားအနေနဲ့ရော Writer အနေနဲ့ရောပါတဲ့အတွက်အရန်ကိုဝမ်းသာတယ်ပေါ့နော်ကိုယ်နိုင်ငံအတွက်ကောကိုယ်မြန်မာရုပ်ရှင်အတွက်ကောအရန်ကိုပုံယူမိပါတယ်ဟုတ်အဲ့ဒီပုံမှာပရိသတ်တွေကတော့ရစီကျင်တာပေါ့နော်အမြဲတမ်းပေါ့နော်ဒီပရိသတ်တွေကရစီကျင်တာပေါ့ဒါပေမဲ့ရတာမရတာလည်းအဲခုနပြောလို့ပေါ့နော်အများကြီးပါအော်ကိကတော့
ဘာမှတော့မမျောလင့်ထားဘူးဒီနေ့လည်းကိစိတ်လျှော်ထားတယ်ဘာလို့လဲဆိုတော့အဲပြီးရင်တော့လည်းယူလိုက်မယ်ပေါ့နော်ရရင်တော့လည်းအဲအတိုင်းမသိပေါ့ပြိသက်တွေလည်းပြောတာပေါ့အစကတည်းကရင်လည်း Academy ကိုရဖို့အတွက်ရည်ရွယ်ပြီးတော့ရိုက်တာမဟုတ်ဘူးကိုလုပ်တဲ့အလုပ်မှာအကောင်းဆုံးဖျံလုပ်တယ်ပြီးတော့ကိုတရုပ်ဆောင်ရမယ့် character ကိုအကောင်းဆုံးဟိုပေါ့နော်ဒီ character ဝင်အောင်တရုပ်ဆောင်ခဲ့ရပေါ့အဲ့အတွက်ပြိသက်ချိန်နဲ့တည်းဆိုရင်လည်းဒါတော်တော်ဟိုပျော်စရာကောင်းပါတယ်ဟုတ်ဘလိုပဲဖြစ်ပြိသက်အားပေးရတဲ့အတွက်တော့အရင်ပျော်ပါတယ်ဟုတ်ဟိုကိတဲ့မဟုတ်ဘူးပေါ့ဒီလိပ်ပြဆိုင် team တစ်ခုလုံးလိပ်ပြဆိုင်ရဲ့တကားလုံး director ရောတခြားမင်းသားတွေရောဒီပြည့်ပြည့်လေးရောအကုန်လုံးအားပေးကြတာလीဆိုတော့အကုန်လုံးအတွက်ကိုဝမ်းသာတာပေါ့ဟုတ်